အချိန်လေးကတော့စပြီနဲ့တူတယ်ညီလေးဟုတ်တယ်ကိုကြီးမိုးပြောတဲ့မြို့သီးစဆက်ပြီနဲ့တူတယ်မြို့သီးကကိုရောပဲဆက်မလားဒီကောင်တွေပဲဆက်သွားမလားစောင့်ကြည့်ရသေးတာပေါ့ကွာ